Ya tú ya dale, ya me dejan a la iglesia, sauni, luchaba para él. Eso es lo que yo diría, ¿no? Yo me lo sombro, yo soy yo, y me da mal, le hago a la iglesia, yo soy la iglesia. Yo me da, pero tú me uso un ching, y yo hago la razón, ¿no? No, vale, me da que la lana, me da, yo me da, le vale. ဒီမှာတော့မြို့သားတွေမဟုတ်ကြစီဖွဲ့ချုပ်ကပြန်လည်းမှတ်ပုံတင်ပြီးတော့နိုင်ငံရေးပါတီတစ်ခုအနေနဲ့နှုတ်ရှားတာဟာအဓိကပြည်သူတွေရဲ့တာဝန်ကိုထားဆောင်ပေးခြင်းလို့ဖြစ်ပါတယ်ဒီမှာတော့ဒီရည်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 ရ
ไม่ใช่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 ไม
ဒီကြီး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 ကြီ
ဒီမှာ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 
ဒီမှာလို့ကြိုက်ချော်ပါလေများပါလေလို့ပြောကြပါလိမ့်မယ်။ဒါပေမဲ့ကြိုက်ချော်ခရီးကနည်းနည်းခက်လို့ပါ။ဒါကြောင့်မလို့ကြိုက်ချော်ဝအရင်မလာတာကိုကျမတို့ကိုခွင့်လွှတ်ပါလို့လည်းတောင်းပါကြပါလေ။ဒါနဲ့ကြိုက်ချော်ခရီးကနည်းနည်းခက်လို့ပါ။ဒါကြောင့်ကျမတို့ဒီရောလာရတာမှာအင်မတန်မှလည်းအားတက်တယ်။လက်ခဏိတရှိခရီးတလျှောက်လုံးပြည်သူလူထုရဲ့ကြိုးစိုးမှုကြောင့်လည်းကျမတို့ဟာပို့ပြီးတော့ကျမတို့တ
နိုင်ငံရဲ့အရေးဆိုတာဘယ်တော့မှအဆုံးမရှိပါဘူးအရေးကတခုမဟုတ်တခုအမြဲရှိနေမှာပါပဲအဲ့ဒီတော့ချက်ချင်းလည်းငယ်ကျမတို့ပြည်သူတွေအတွက်ဘာတွေအရေးကြီးလဲဆိုတာဟာပြည်သူတွေနဲ့တိုင်ပင်ပြီးတော့ကျမတို့ကဆုံးဖြတ်မှာဖြစ်ပါတယ်ကျမတို့နားလည်သလောက်ကတော့ကိုဖို့မမြုပ်နေမှာဆိုရင်အရေးကြီးဆုံးကိစ္စကတော့အလောက်ကိုင်းမရှိခြင်းပါပဲ အလောက်ကိုင်းကိုပြည်သူတွေအတွက်လုံလုံလောက်လောက်ရှိအောင်လို့လုပ်ပေးရမှာဟာပထမဦးဆုံးတာဝန်တစ်ခုဖြစ်တယ်ဆိုတော့ကျမတို့နားလည်ပါတယ်ဘယ်လိုအလောက်ကိုင်းမျိုးလဲဆိုတာတော့ဒီကျမတို့လေ့လာကြည့်တဲ့အခါမှာကိုမှုမျိုးနယ်မှာဆိုလို့ရှိရင်ဘွဲရပြီးသား လူငယ်များဟာအများစုကအခုတည်းကအလုပ်ကိုင်မရှိသေးဘူးဆိုတာကျမတို့သိရပါတယ်။ပြီးတော့ဘွဲရလူငယ်တွေရောဘွဲမရသေးတဲ့လူငယ်တွေရောလူလတ်တွေရောလူကြီးတွေရောအလုပ်လုပ်ချင်တဲ့လူတွေအလုပ်လုပ်ဖို့လူတွေလိုတဲ့လူတွေအလုပ်လုပ်နိုင်ဖို့ဟာပထမဦးစားပေးပြီးတော့ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလုပ်တင်တယ်လို့ဒီလိုပဲကျမတို့ခံယူပါလေ အဲ့ဒီလိုလုံနိုင်မဲ့အခြေအနေမျိုးဖြစ်လာဖို့လဲကျမတို့ကကြိုးစားမှာပါအဲ့လိုကျမတို့ကြိုးစားတဲ့အခါမှာပြည်သူကလည်းကျမတို့ကိုထောက်ခံခြင်းအပြင်ပါဝင်ပြီးတော့ကြိုးစားပေးပါလို့ကျမတို့ကမေတ္တာရက်ခံခြင်းပါတယ်ကျမအမြဲတမ်းကျမတို့ရဲ့အဖွဲ့ချုပ်ဝင်တွေကိုမှတ်ပါတယ်
ပြည်သူတွေကိုဂရိလွယ်လွယ်မပြောပါနဲ့ဟိုဟာလုတ်ပေးမယ်ဒီဟာလုတ်ပေးမယ်ဆိုပြီးတော့ပြည်သူတွေရဲ့ထောက်ခံမှုကိုမတောင်းဆိုပါနဲ့မမှန်ကန်ကန်ဖြောင်းဖြောင်းမမှန်ပြည်သူတွေပေါ်မှာဆက်ဆံမှာလေးစားပါပြည်သူကိုမမှန်ကန်ကန်မပြောဘူးဆိုတာဟာပြည်သူကိုမလေးစားရောက်ပါတယ်ဒါကြောင့်မလို့ကျမတို့ကမမှန်ကန်ကန်မပြောချင်ပါနဲ့ကျမတို့ရှေ့မှာရင်ဆိုင်ရမယ်အခက်အခဲတွေဟာမနေပါဘူး ဒီအခက်အခဲတွေရှိတယ်ဆိုတာကိုကျမတို့ကနေပြီးတော့အသိမှပြုတာဟာစိတ်ပြေလို့မဟုတ်ဘူးအားတွေပို့ပြီးတော့ဖြစ်ဖို့လိုတယ်ဆိုတာအများသိစေခြင်းလို့ကျမတို့ပြောတာဖြစ်ပါလေဒါကြောင့်အရှင်းအခက်အခဲတွေအားလုံးကျမတို့အတူကြော်လှမ်းဖို့ကြိုးစားကြပါအားတွေဖြည့်ကြပါကျမတို့ဟာပြည်သူတွေကိုလေးစားသလိုတန်ဖိုးထားသလိုပြည်သူတွေကလည်းကျမတို့ပေါ်မှာယုံကြည်မှုပေးပါလို့ကျမကတောင်းခံချင်ပါလေ ပြည်သူတွေရဲ့ယုံကြည်မှုပြည်သူတွေရဲ့ထောက်ခံမှုမရှိဘဲနဲ့ဆိုတာဘယ်အဖွဲ့အစည်းဘယ်ပုဂ္ဂိုလ်အားမှနိုင်ငံကောင်းကျိုးအတွက်လုပ်နိုင်မှာမဟုတ်ပါဘူးပြည်သူပါမှဘာမှမဆိုအောင်မြင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့လမ်းမှာအောင်မြင်ပါစေလို့ဆုတောင်းပေးတဲ့ပြည်သူတွေကတကယ်ပဲအောင်မြင်စေခြင်းကိုယ်တိုင်ပါဝင်ပြီးတော့ကျမတို့အားတွေဖြည့်ပေးကြပါလို့ကျမမြတ်တရားရခံချင်ပါတယ် နောက်တစ်ခုကတော့ကျမတောင်းပါမှာကျမဗမာစကားပဲတတ်တယ်အဲ့ဒါဒီမှာကရင်တိုင်းသူတိုင်းသားတွေများစုရှိတဲ့ရွာကိုလာပြီးတော့ဗမာလိုပဲပြောတာကိုလည်းကျမတောင်းပါမှာလေခရီးစကားနဲ့စ조사ပြီးတော့သင်ယူပါမယ်ဒါပေမဲ့ရအောင်သင်ပိုင်မယ်လို့တော့ကျမဂရိမဖြစ်ဘူးเนาะတော်ကြာမတတ်လို့ရှိလို့ရှိရင်ဂရိပြတ်တယ်လို့ပြောနေမှာဆိုလို့တလုံးစားနှလုံးစားတော့ကျမသင်လိုက်ပါမယ် နောက်ကလာတဲ့ခါကျလို့ရှင်ယေရှုတင်ပါတယ်လို့တော့ပြောတတ်အောင်လို့ပေါ့လေအဲ့တော့ကျမတို့နဲ့အတူဆက်ပြီးတော့သွားမယ်ခီးဟာကျမ်းတယ်ဒါပေမဲ့ကျမတို့ဦးတည်နေတဲ့ပန်းတိုင်ဟာအင်တာမအင်းမြပါတယ်ပြည်တွင်းငင်းကြရေးပြည်သူတွေဖွံ့ဖြိုးရေးတိုင်းတိုင်းပြည်ငင်းရေးဒါရေးဟာအင်တာမချမ်းမြေစရာကောင်းတဲ့မြင့်မြိုပွဲအကောင်းတဲ့ကိစ္စတွေဖြစ်ပါတယ်ဒီတော့ကျမ်းတန်းတဲ့ခီးကိုကျမတို့အတူ
ထိုင်ပြီးတော့စောင့်ဆိုင်တဲ့လူတွေဟာဒီတော့တော့အားရှိမှာမဟုတ်လားမဟုတ်ပါဘူးပြောဒီမှာတို့အင်အားတွေကိုဖြစ်ပေးပါဒီမှာတို့ကလည်းပြည်သူတွေရဲ့အင်အားတွေကိုဖြစ်ပေးပါမယ်အခုဒီမှာတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ဟာကော်မူနီယံနယ်မှာရုံးနေဖွဲ့ပြီးဆိုတော့ပြည်သူတွေရဲ့လိုအပ်ချက်တွေကိုနားထောင်နိုင်မှုအခြေအနေပေးရတယ်ဖြစ်ပါတယ် ဒီတော့လိုအပ်တာတွေရှိရင်ပြည်သူတွေရဲ့စိုးရိမ်ကြောင်ကြရတဲ့လူတွေရှိတယ်ဆိုလို့ရှိရင်မျှော်လင့်ချက်တွေကိုကျမတို့သိစေချင်တယ်ဆိုလို့ရှိရင်ကျမတို့ရဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးနေရရင်တစ်ဆင့်ကျမတို့အသိပေးပါဘယ်သူရှိရဘယ်လိုပဲပြောပြောကျမတို့ဟာတဦးချင်းတဦးချင်းအကြောင်းမပြန်နိုင်ပေမဲ့ဒီကိစ္စတွေကိုအလေးထားပြီးတော့တတ်နိုင်ကြမြကျမတို့ကန်တွယ်ပေးပါမယ်လို့ကျမပြောချင်ပ
ဒီကနေ့ကျွန်တော်တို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 ့ကျွန်တော်တ
ကျွန်တော်တို့ကိုးနေရတဲ့ကိုလူကြီးရဲ့